ယသဘုရားရှင်တဝတိပြီပုဗ္ဗာယုံကျောင်းတော်မှာတရင်သုံးခိုက်မိမိရော့ရော့ပေါ့ပေါ့ဆတ်ဆတ်ဤထိုင်ကြတဲ့ယဟန်တော်900ကိုတတိပေးတဲ့တရားပါရာဂမြာစုစုမြာလို့မြတ်စွာဘုရားမိကြတဲ့စကားအသုံးနှုံးကိုယူပြီးတော့ဘုန်းကြီးတရားကောင်းစင်ပေးဒီရန်တော်တွေကိုမြတ်စွာဘုရားဘလို့မိရှိတယ်လေဆိုတော့ယဟန်တို့တဲ့ကိလေသာယောဂါဆွဲကပ်နေပြီးတော့တဏ္ဍာငမြာစူးဝင်ခံရတဲ့သင်တို့သည်မိမိယော့ယော့ပေါ့ပေါ့ဆတ်ဆတ်နေလို့တော့မသင့်တော်ဘူးလို့ဘုရားရှင်ကမိရှိတယ်ဘာယောဂဆွဲကပ်ကိလေသာယောဂလည်းရှိတယ်တဏ္ဍာငဆိုတဲ့မြာကလည်းစူးဝင်နေယောဂဝေဒနာတွေပြင်းပြစွာခံစားနေရတဲ့သူတယောက်ကဒီယောဂဝေဒနာတွေပျောက်ကင်းအောင်မြန်ဆုံးကြိုးစားပြီးတော့ကုမာပဲဘုရင်တို့မှာယောဂဝေဒနာတစ်စုံတစ်ခုဖြစ်လာပြီဆိုလို့ရှိရင်ဒီတိုင်းနေလားကုလားเนาะချက်ချင်းကိုပျောက်ခြင်းနဲ့အမြန်ဆုံးကိုပျောက်ကင်းခြင်းပြင်းထန်လည်းပဲကြိုးစားပြီးတော့ကုသတယ်ကုဗာယောဂရှိနေတယ်လေဆိုတော့ကိလေသာယောဂလည်းရှိတယ်အယောဂဟောင်းယောဂရင့်နေပြီပေါ့နမတကတန္တရာတလျှောက်ကဆွဲကပ်လာတဲ့ကိလေသာအနာယောဂတိခုမှရှိတဲ့ယောဂမဟုတ်ဘဝများစွာတန်ត្រာမှာဘုရားတို့ပြိတ္တမှာဒီယောဂမရှိခဲ့ဘူးလားမရှိခဲ့ပါဘူးတော့ဘလို့ပဲနေနေဘလောက်ပြည့်စုံပါတယ်ချမ်းသာပါတယ်အဆင်ပြေပါတယ်ပြောပြောကိလေသာယောဂကတော့ပကင်းကြကိလေသာယောဂလည်းရှိနေတယ်တဏှာရာဂမြားကလည်းစူးဝင်နေတယ်တဏှာရာဂကိုမြားလို့မြတ်စုရာနဲ့ဥပမာပေးတယ်မြတ်စုတယ်ဆိုတာခန္ဓာကိုယ်မှာခြုံတက်တခုခုနဲ့နဲ့နဲ့ရှိုင်းရှိုင်းထိုးပေါက်ပြီးတော့ဝင်သွားတဲ့အနာမျိုးပေါ့ခန္ဓာမသက်သာနာကျင်ပင်ပန်းဆင်းရဲတဲ့လက်ရှိအနေထားကိုမြတ်စွာဘုရားနဲ့မြတ်စွာဘုရားမိတ်တော်မူတယ်။မူလယောဂဟောင်းကလည်းရှိတယ်လက်ရှိမှာလည်းမြတ်စွာဝင်နေတဲ့သူတယောက်ဒီဒီတိုင်းနေရာမှာလားဒီယောဂကိုအမြန်ပျောက်ကင်းအောင်ကုရမှာ။မြန်ပျောက်ကင်းအောင်ကုရမှာ။ညာတို့တဲ့မေးလျော့မနေချာနဲ့ပောဆမနေချာနဲ့ထကြွလုံးလဝိရိယနဲ့ကြိုးစားပြီးတော့ကြင့်ကြံအထုပါလို့အဲ့ဒီရ900ယောက်မြတ်ဗုဒ္ဓကအမိရှိလိုက်တာရန်တော်တွေကမြတ်စွာဘုရားနဲ့တကြောင်နဲ့တဝင်းနဲ့တရင်သုံးပုထုဇဉ်တွေပါတရားမသိသေးတရားမရှိသေးတော့ပို့ပို့တန်တန်မိမိလျော့လျော့နဲ့နေကြညနေခင်းညချမ်းကာလနေခင်းမဲ့ကသွားတာလာတာစားတာတောက်တာဒီเจ้าနေပြောပြီးတော့တတော်တော်နဲ့နေကြတဲ့အချိန်ခါမှာဘုရားရှင်ကသိတော်မူမြင်တော်မူတော့ရှင်မမောက္ကလံကိုမြတ်စွာဘုရားကအမိရှိတယ်မောက္ကလံနဲ့ဒီရန်နေထိတ်လန့်သွားအောင်တဲ့
လုံးလိုက်စမ်းပါဆိုတော့ရှင်မမောက္ကလံကသူတို့နေတဲ့ပြတ်သက်ဆောင်ချိန်မှနဲ့ညှက်ပြီးတော့လှုပ်ခါလိုက်တယ်ဘလောက်ထိတောင်လှုပ်ခါသွားလဲဆိုတော့လေမုန်တိုင်းမိနေတဲ့လေတစင်းတက်တက်ခါဗယံဗရာဖြစ်တယ်လို့ပြတ်သက်ကြီးကပြိမှန်ကြီးကလှုပ်ရမ်းသွားတယ်ဘာနဲ့တူလဲဆိုလို့ရှိရင်ငလင်လှုပ်တယ်လို့နေမှာပေါ့တော်တော်လေးကငလင်နေလှုပ်တယ်ဆိုတော့ဒီတုတ်တန်နဲ့ဘုန်းကြီးသွားတတိယတယ်ငလင်လှုပ်တဲ့အခါမှာတိတ်မပြင်းထန်ဘူးဆိုရင်တောင်မှစာဦးမှန်နေတဲ့သူတွေကကြောက်ရွံ့ညထိတ်လန့်ညတုန်လှုပ်ကြခုကရှင်မမောက္ကလံရဲ့တကူနဲ့ပြင်းပြင်းထန်ထန်လှုပ်ရမ်းသွားအောင်ပြိမှန်ကြီးကိုဆွဲခါလိုက်အဲ့တော့ဥတ္တိယမယနိစ္ဆယအပေါက်ကနေပြီးတော့ယဟန်ကြီးကအပြေးလွှားတော့အသက်လွတ်ပြီးတော့ထွက်ပြေးကြခုနစကားပြောလက်စရီမောနေတာတွေပြောဆိုနေတာတွေကိုလုံးမေးပြောက်ပြီးတော့သူတို့မှကြောက်စိတ်ပဲလွှမ်းမိုးသွားပါစိတ်ဖြစ်ကြောက်စိတ်ဖြစ်တယ်ဘာကိုကြောက်တယ်လဲဆိုလို့ရှင်အဲ့ဒီခိုက်တက်မှာဘုန်းကြီးတို့ပြိတ္တတွေးကြည့်ပေါ့ဘာကိုကြောက်ဒီမှာကြောက်တယ်နော်အလင်းလောက်တာကြုံမှုပဲပေါ့တော်တော်လေးပြင်းထန်တယ်ဆိုလို့ရှင်အဆောက်အဦပေါ်နေတဲ့လူထပ်မြင့်တဲ့တိုက်တယ်မှာနေတဲ့သူတွေကမန်ကရန်ပြေးလွှမ်းတယ်မပြေးဘူးလားအစင်းပြေးကြခုလည်းရမ်းတော်တွေတရောတော်ပါနဲ့နိစ္စယအပေါက်ကနေပြီးတော့ထွက်ပြေးကြတေမာကြောက်တဲ့စိတ်နဲ့ထိတ်လန့်တုန်လှုပ်နေတဲ့ရမ်းတော်တွေကြောင်းအပြင်ကွက်လပ်ပါစုဝေးနေတော့ဘုရားရှင်ကိုယ်တိုင်ကြောင်းမောအစင်းကြောင်းဝင်းပြင်ပဘုရားမြတ်စွာကြွပြီးတော့ရမ်းတော်တွေသိပြီတော့ကြောင်းရွံ့ထိတ်လန့်မနေနဲ့ဒါရှင်မမောက္ကလံငါဘုရားရှင်ကမိတ်ရှိလို့ပြိမှန်ပြတ်သက်ကြီးကိုလှုပ်ရမ်းလိုက်တာသင်တို့ခြောက်လှန့်လိုက်တာပေါ့တကယ်ရေးကြောင်းကြုံလာတဲ့အချိန်ကကြာလို့ရှိရင်လူတိုင်းလူတိုင်းဒီကြောက်စိတ်ပေါ်တယ်ဒီကအန္တရာယ်တစ်စုံတစ်ခုနဲ့တွေ့ပြီဆိုလို့ရှိရင်ဘုန်းကြီးတို့တေးရမှာကြောက်တဲ့စိတ်မပေါ်ဘူးလားအဲ့တေးရမှာကြောက်တဲ့စိတ်ကတခါတရံကြက်လို့ရှိရင်ကောင်းတယ်လို့ပြောရတေးရမှာကြောက်လိုက်ပြီဆိုတာနဲ့တရားတရိယတယ်ဖရားတရိယတယ်အဲ့ကြက်လို့ရှိရင်ဘုန်းကြီးတို့ပြိတ္တတိမိရဲသေးလားအမေတော်ဖျားဖျားတောက်ကုသိုလ်ကောင်းမှုတွေပြေလွှမ်းတတိယလေဒီချီနေမျိုးဖြစ်အောင်မြတ်စွာဘုရားကဖန်တီးပြီးတော့မှယန်းတွေကိုမိတ်တယ်ယန်းတို့တဲ့မေးလျော့မနေကြနဲ့ပုတ်ဆမနေကြနဲ့ထကြွလုံးလဝိရိယနဲ့ကြိုးစားအထုတ်ကြကဲတလောငလင်လှုပ်လိုက်တော့ဘုရင်တို့ယောဂီတွေဒီမှာတရားကျင့်နေတော့သိလိုက်လားမသိတော့မသိလိုက်เนาะဒီမှာတော်တော်အပြော့သွားတယ်ထင်တယ်ဒီဘက်မှာအပြင်းသွားရင်တော့တရားကျင့်တဲ့ယောဂီတွေဘုရင်ကြည့်ကျင်တယ်ဘယ်လိုနေမလဲလို့เนาะခုနရရတယ်လို့ပဲနေမှာတရောတော့ဘကမန်ကရန်နဲ့ကြောက်လန့်တဲ့စိတ်ပြေလွာဖြစ်ခြင်းဖြစ်မှာပေါ့ဒီရန်နေရာဘာလို့ကြောက်ရွံ့ထိတ်လန့်ပြီးတော့ပြေးကြလဲတတိလက်လွတ်နေယောဂီတွေကတတိလက်လွတ်လားတတိရှိလားတတိရှိနေနော်တတိရှိနေတတိရှိဖို့ကိုဘုရားရှင်ကတတိပေးတာမမေ့ပဲလျော့မပေါ့မဆန့်နဲ့ပြင်းထန်ကြိုးစားအထုတ်ကြ
กิเลสตาอนาโยคะရှိနေကြတယ်ကိပုတ္တဇေမှန်သမျှတရားမရသေးသူမှန်သမျှဘာရှိกิเลสตาอนาโยคะเนาะတခြားอนาโยคะတွေဘယ်လောက်กินနေပြောပြောလူကြီးလူငယ်ဆင်းရဲချမ်းသာယောက်ျားမိန်းမမယွေတေချာတဲ့ယောဂတကူကတော့ရှိတယ်။ဘာယောဂ?ကုဖို့လွယ်လား။လွယ်ဘူး။ရင်းနေပြီယောဂဟောင်းလို့ဘုန်းကြီးပြောရတာဘဝမြတ်စွာတန်ត្រာကပါလာတဲ့ယောဂ။ကုဖို့လည်းမလွယ်ဘူး။ပျောက်ဖို့ရောလွယ်ဘူး။ခုစူးစမ်းပြီးတော့ဒီနာယောဂကင်းပြောင်းအထုတ်နေတဲ့သဘောပဲ။ယံတို့တင်တို့သည်ကိလေသာနာယောဂရှိနေသည်ဖြစ်ပါလျက်တဏ္ဍရာဂမြာစုဝင်နေသည်ဖြစ်ပါလျက်မေလျောပောစာမနေကြကုန်နေတဏ္ဍရာဂမြာစုနေစူးစူးတာတော့မှနေရခက်ခံရခက်တယ်ဆိုတော့ဒီမြာကြီးစုဝင်နေတယ်ဆိုလို့ရှိရင်ဘိန္ဒပရိသတ်မှာနေသာထိုင်သာရှိလားပါမြဆုရာဂမြာတော့စူးလေကြတဏ္ဍရာဂမြာစူးဝင်နေကြတဲ့သင်တို့ဒီမေလျောပောစာမနေသင့်မှာဒါတရားကျင့်သူတွေနဲ့တက်ရက်သက်ဆိုင်တဲ့တရားဒေသနာပဲတကတရားမှာမေလျောပောစာပြီးတော့ပို့ပို့တန်တန်နေခြင်းစိတ်လေးပေါ်လာရင်ဒါကိုနှလုံးသွင်းလိုက်မိမိရောဖြစ်နေလို့ရှိရင်ဒါကိုနှလုံးသွင်းလိုက်ငါတို့ကလူကောင်းမဟုတ်ဘူးယောဂသေးဘာယောဂကိလေသာအနာယောဂရှိတယ်ယောဂသေးဖြစ်နေရတဲ့ကြားထဲမှာဗာမျှစုတဏ္ဍရာဂမျှကလည်းစူးဝင်နေတယ်ဘလောက်ခံရခက်နေရခက်တည်းလေပေါ့တရားဓမ္မသိမြင်သွားကြတဲ့အရိယာပုဂ္ဂိုလ်များကလွတ်လပ်ပေါ့ပါသွားတယ်ဆိုတာယောဂပျောက်သွားလို့ယောဂဝိညာဉ်တစ်ခုဖြစ်နေလို့ရှိရအလွန်စိတ်ဆင်းရဲစိတ်ညစ်ရတယ်စိတ်ပင်ပန်းဒီယောဂပျောက်သွားပြီဆိုလို့ရှိရင်စိတ်ထဲမှာပေါ့ပါရှင်းလင်းပြီးတော့ဝမ်းမသာဘူးလားဝန္တာจิตน่ะအဲ့ဒီဝန္တာจิตน่ะမှုမျိုးရအောင်ပို့ဝတ္တန္တနေရမှာလားကြိုးစားကြိုးစားတယ်အိမ်မနေကြနဲ့ထားကြကုန်တော့ထိုင်ကြကုန်တော့အပြင်းထန်ကြိုးစားကြင်ကြံနှလုံးသွင်းကြကုန်တော့ဒီမြားကြီးတန်လန်းကိုယ်ပေါ်မှာရှိနေတယ်နေရခက်ခံရခက်တော့တိမြောက်ဘုရားတို့ပြိသက်တည်းဒီတိုင်းထားမှလားဆွဲနှုတ်ပါတဏ္ဍရာဂမြားပြောချင်တာကတော့တဏ္ဍပေါ့ဘုရားတန္တရာကိုရှည်စီတတ်တဲ့တဏ္ဍဆင်းရဲဒုက္ခတွေဖန်တီးပေးတဲ့တဏ္ဍတော့တဏ္ဍအလွန်ဒုက္ခပေးဘုရားတို့ပြိသက်တည်းတိမှာပါဒုက္ခသစ္စာပါကြောင့်ဖြစ်သမုဒယသစ္စာကြောင့်ဖြစ်တယ်ရှင်းရှင်းပြောရင်ဒုက္ခဖြစ်တာသည်တဏ္ဍရာဂကြောင့်တဏ္ဍရာဂကြောင့်ပါဖြစ်ကဲဒုက္ခနဲ့နေကျင်တာလားဒုက္ခလွတ်ကျင်တာဒုက္ခလွတ်ကျင်ရင်တဏ္ဍရာဂမြာဆွဲနှုတ်ရမယ်အိမ်မနေကြကုန်တယ်ထားကြကုန်တော့ထိုင်ကြကုန်တော့အပြင်းအထန်ကြိုးစားကြင်ကြံနှလုံးသွင်းကြကုန်လောမိလျော့ပော့ဆနေတာကိုအိတ်နေတာနဲ့အတူတူပဲလို့ဘုရားရှင်မိတဲ့သဘောပါအိတ်ပျော်နေတဲ့သူကဘာကုသိုလ်မှမဖြစ်ဘူးဘာဘာဝနာမှမရဘယ်တရားလောကမှမဖြစ်လားအဲ့လိုပဲခုနကရဟန်းတော်တွေက
ကဲတော့နေ့လည်ကဘာစားခဲ့တယ်ဘာတောက်ခဲ့တယ်ဘာလုပ်ခဲ့ဒါတွေပြောပြီးတော့ချိန်ကုန်တရားလုပ်လေဟင်တရားတွေမေ့လျော့နေလို့ဘုရားရှင်ကိုယ်တိုင်သတိပေးတဲ့တရားတကြောင်းထဲမှာငါဘုရားရှင်နဲ့အတူနေပြီးတော့မေ့လျော့နေတာပေါ်ပေါ်ဆန်းဆန်းနေတာမသင့်တော်ဘူးလို့ဘုရားရှင်နှလုံးသွင်းလို့တင့်ဟောတင့်ရလားတော်တော်လားမသင့်တော်ဘူးတတော်ထင်ရှားမြတ်စွာဘုရားရှိစဉ်မှာတော့ဂတိချင်းနေမျိုးကရှိတယ်ဆိုတော့စဉ်းစားကြည့်ပေါ့ဘုရားနဲ့တူနေတာတော့မှဒီလိုဖြစ်သေးတယ်ဆိုတော့ဘုန်းကြီးတို့ပြိတ္တကြီးကျန်တဲ့အချိန်ဆိုလို့ရှိရင်စဉ်းစားဝန်စီရတော့မရှိဘုရားမရှိတဲ့ခေတ်ကာလတရားမေ့ကြတယ်ဆိုတာအံ့ဩစရာမဟုတ်တော့ဒါကိုဘုရားရှင်ကဘယ်လိုသတိပေးလဲထကြဂုံလော့ထိုင်ညဂုံလော့မမေ့မလျော့အထုတ်ကြဂုံလော့ထခိုင်းတယ်ဆိုတာခုနကမေ့လျော့ပေါ်ဆခြင်းနေနဲ့အိပ်ပျော်ရာကနှုတ်ထဖို့အဲ့နေရာနေပြီးတော့ဘာလုပ်ရလဲထမယ်မေးလျော့နေတာဒီအိတ်နေတာတရားမကြည့်မဲနဲ့နေတာဒီဘာလုပ်နေတာကဲနိုးနေတယ်ဆိုတာဘာလုပ်နေတာခေါ်တရားကျင့်တာတရားလုပ်တဲ့ရှင်သန်နေမှတရားလုပ်တဲ့နိုးကြနေမှထကြွလုံးလရှိတဲ့သူတရားလုံးမလုပ်ဖြစ်လို့ရှင့်အိတ်နေတာနဲ့တူတူပဲတဲ့တကယ်လို့သာသင်တို့ဒီမေးလျော်ပေါ်ဆာနေကြမယ်ဆိုရင်ဒီမင်းရဲ့အလိုနိုင်ငံကိုလိုက်ပါသွားရပါလိမ့်မယ်မေးလျော်ပေါ်ဆာနေရင်ဒီမင်းနောက်လိုက်ရမယ်ဘယ်နောက်လိုက်ရကဲတေမင်းနောက်လိုက်ရမယ်ဆိုလို့ရှိရင်လိုက်ချင်လားကဲလက်တော်လေးနေတေမကြောက်လို့ဆိုပြီးတော့ပြေးလွှားပြေးကြတဲ့ရန်တော်ဒီဘုန်းကြီးတို့ပြိတ္တိုက်ဒါသူသူကိုကိုပေါ့တေမကြောက်တဲ့သူကြီးပဲဆိုတော့မတိချင်တဲ့စိတ်ဆန္ဒမတိချင်တဲ့သဘောမရှိဘူးလားမတိချင်မင်းနဲ့ဘာလို့ထပ်တလေးလေးတရားလဲဆိုရင်မိလျော့ပေါ်ဆနေလို့လေတရားဓမ္မဒီမေးလျော့ပေါ်ဆာနေမယ်ဆိုရင်ဒီမင်းလိုနိုင်ငံလိုက်ပါသွားကြရပါလိမ့်မယ်ဒီမင်းဒီတင်တော့ကိုတွေ့ဝေမိန်မောအောင်ပြုပါလိမ့်မယ်ဒီမင်းကဘုန်းတော်ပရိသတ်ကိုတရားမိတ်အောင်လုပ်မယ်တော့တည်ခြင်းတရားနဲ့ကြောင်းကြောင်းထိတ်လန့်နေတဲ့ခါကျတော့တရားတတိယသေးလားဒီတတိမရရင်ဘယ်သူနောက်လိုက်ကိုတရားကျင့်တယ်ဆိုတာဒီတင်မင်းလက်ကယုံထွက်တယ်တော့ယုံထွက်နေကြရှင်းပြောလို့ရှိရင်မသိခြင်းဘူးထပ်တလဲလဲမသိခြင်းဘူးဆိုလို့ရှိတရားကျင့်ခြင်းမှတပါတခြားနေလမ်းမရှိဘူးတလမ်းပဲဘယ်နှလမ်းရှိမသိခြင်းမလုပ်ရတရားကျင့်ရမယ်တရားမရသေးသူမှန်သမျှသည်ထက်ခါထက်ခါဒီဆုံးရလေကတဘွားလာလိုက်ဒီလိုက်နောက်တဘွားရလိုက်ဒီလိုက်တစ်ချိန်လည်းမဟုတ်နှစ်ချိန်လည်းမဟုတ်မရင်နိုင်မတွက်နိုင်အချိန်ချင်းတည်ခဲ့ကြရတာဒီတရားရှိလို့လားတရားမေးလို့တရားမေးနေကြောက်နေရအောင်ပါပဲတရားမဟုတ်ကြောက်နေရတကယ်တည်ပေးကြုံတဲ့ခါကျလို့ရှိရင်သူသူကိုယ်ကိုတရားမဟုတ်သိကြောက်ရန်တော်ဒီလက်တွေ့ပုံမိမှပြတ်တက်ကြီးတတ်တက်ခလှုပ်ရမ်းသွားတဲ့အချိန်ခါမှာသိပါပြီသိရတော့မှာပဲဆိုပြီးတော့ကြောင်းရွတ်ထိတ်လန့်မှုဖြစ်ကြတယ်အဲ့ဒီစိတ်လေးကိုဘုရားရှင်ကတတိပေးနေတာမသိခြင်းရင်ကြိုးစားပြီးတော့ကျင့်မသိခြင်းဘာလို့อ่ะအိမ်မနေကြနဲ့တဲ့ထကြကုံတော့
ထိုင်ရကုန်လောအပြင်းထန်လုံလကြိုးစားအထောက်ကြကုန်လောလူနာမြတ်မတ္တဝါတို့သည်တမဲ့မှုတဏကိုအကြောင်းပြုကအာယုံ၅ပါးကိုလိုလားခင်မင်းတွေ့တာနေကြရေအလုံးချုပ်ပြောလိုက်လူရောနတ်ကောမြမောတတ္တဝအလုံးသည်တဏှာအကြောင်းပြုပြီးတော့အာယုံ၅ပါးကိုတောင်းတနေကြရေဘောတောင်းတကဲအာယုံ၅ပါးကိုတောင်းတမျက်စိရကြည့်စရာတွေကြည့်ကျင်တယ်ပေါ့နာကြားစရာတွေကြားကျင်ကြည့်စရာတွေထဲမှာလည်းပဲကြက်ညက်တက်တာဆိုရင်ထတ်တလဲလဲကြည်ကျင်တယ်မလွတ်တန်းကိုကြည်ကျင်တယ်ဆိုတာဘာတော့တဏှာတော့လူထက်ပြမှာတတ္တဝါလူတိုင်းလူတိုင်းတတ္တဝါတိုင်းပဲနှစ်သက်ဖွယ်ရာကောင်းတဲ့အာယုံ၅ပါးနှစ်သက်စရာဖြစ်နေတဲ့အာယုံ၅ပါးရူပယုံတတ္တယုံကန္တယုံရတ္တယုံဖုဒ္ဓဘာယုံတော့အမြင်မျိုးစုံအတံမျိုးစုံအနံမျိုးစုံအယတာမျိုးစုံထိတွေ့မျိုးစုံအာယုံမနပါအာယုံ၅ပါးကိုလိုလန်းတောင်းတနေကြတယ်ဆိုတာဒီတဏှာလေးပါတဲ့တဏှာကြောင်းပြုတ်ပြီးတော့တောင်းထတောင်းတနေကြတယ်ဆိုတာမမှန်ဘူးလားတော့တောင်းတနေတဏှာရှိနေသေးသမျှဒီတောင်းတမှုလိုချင်မှုဓမ္မမှုခင်မင်မှုသရတေသည်မဆုံးနိုင်ဘူးမကုန်နိုင်ဘူးယန္တို့တင်တို့သည်ကံ့ညီတွေ့တာမှုတဏှာကိုကျော်လွန်နိုင်အောင်အားထုတ်ကြပါကုန်လောအဲ့ဒီတဏှာလက်ကလွတ်သွားအောင်ကိုအားထုတ်ပါတဲ့ဘုသူလက်လော့ကဲအခုချိန်ထိတဏှာလက်ကလွတ်ပြီလားလက်မလွတ်သေးဘူးเนาะတချို့ကလေးတွေကိုဟောဒီကလေးကတော့လက်မလွတ်သေးဘူးမပြောဘူးလားအခုလူကြီးတွေရောလွတ်လားဘယ်သူလက်ကမလွတ်အေးတဏှာလက်ကမလွတ်သေးဘူးတဏှာထိန်းចောင်းခံနေရတယ်တဏှာရဲ့မောင်းနှင်မှုခံနေရတဏှာရဲ့ခိုင်းစီမှုခံနေရတဏှာအလိုလိုက်နေရရန်တို့တင်တို့သည်တမက်တွေ့တာမှုတဏရဲ့နေပေကလွန်မြောက်အောင်ကြိုးစားကြပါကုန်လော့ထားကြကုန်လော့ထိုင်ကြကုန်လော့အပြင်းထန်ကြင်ကြံနှလုံးသွင်းကြပါကုန်လော့တဏနေထဲမှာဘေဘွားရောက်ရောက်ဘုန်းကြီးတို့ကတဏနေထဲမှာပဲနော်ခုလက်ရှိလည်းပဲတဏနေထဲမှာတရားမရသေးနဘဝလည်းပဲနေတဲ့လူဖြစ်လဲတဏ္ဍနယ်ပေထဲမှာပဲနတ်ဖြစ်လဲတဏ္ဍနယ်ပေထဲမှာပဲမြမဖြစ်လဲတဏ္ဍလက်ကမလွတ်နိုင်နော်တဏ္ဍလက်ကမလွတ်နိုင်မကနိုင်စီရတော်ဖျားကြီးလင်ကရေတာဆက်ဆူသွားတယ်လို့ပေါ့ငါတို့နေရဤကဘာဘသူအုပ်စိုးတဏှာအုပ်စိုးတယ်ဘသူလက်အောက်မှာနေနေရလားကဲကိုစိုးကိုပိုင်ကိုစိကြိုက်လွတ်လပ်မှုမရှိဘူးတနေ့တနေ့မလွတ်လပ်နိုင်ဘူးမအားလပ်နိုင်ဘူးဆိုတာဒီဒီအာယုံ၅ပါးနောက်ကိုတကောက်ကောက်လိုက်နေရတယ်ဒီမိုးလင်းတာနဲ့မြင်စရာရှိတာတွေမြင်ဖို့ကြားစရာရှိတာတွေနားထောင်ဖို့เนาะစားစရာရှိတာတွေစားတော့ဖို့နန်းရှူစရာရှိတာတွေနန်းရှူဖို့ထိတွေ့စရာရှိတာတွေထိတွေ့ဖို့လှုပ်ရှားယုံကံစူးစားနေရအမှန်ပြောလို့ရှိရင်မိုးလင်းမိုးချုပ်တရားနဲ့မနေလို့ရှိရင်အာယုံ၅ပါးနောက်ကိုလိုက်နေရတော့ပင်ပန်းဆင်းရဲစွာနဲ့တဏှာလက်အောင်မှာမနေရဘူးလားအဲ့တဏလက်ကလွန်မြောက်အောင်သင်တို့သည်ကြိုးစားအထုတ်ကြပါကုန်လောယောဂီတွေကိုလည်းဘုန်းကြီးကဒီတိုင်းပဲသတိပေးရမှာဘယ်လက်ကလွန်အောင်အထုတ်
အခုလွတ်ဖို့လမ်းပေါ်ပြီလားလမ်းစားတော့မြင်လာပြီပေါ့ဒီတိုင်းအထုတ်သွားလို့ရှိရင်လွတ်လမ်းပေါ်လာမှာပဲအာမထုတ်လို့ရှိရင်တော့လွတ်เสียအကြောင်းရှိတယ်လွတ်ခြင်းစိတ်ကိုရှိတယ်လွတ်ခြင်းစိတ်မရှိသေးရင်တော့ဒီတိမ်ရုပ်နည်းနည်းလှုပ်ပေးလိုက်မှထင်တယ်နော်နည်းနည်းခါပေးလိုက်ရင်တော့ကြောက်သွားမလားမသိကြောက်စိတ်ပေါ်တယ်ဆိုတာဒီအင်းတို့မရဏတတိနှလုံးသွင်းတာလေဒီသဘောပဲကမ္မတည်ခြင်းတရားရှိတယ်ဒီရှိနေတဲ့တည်ခြင်းတရားဒီအဝိမာရှိတာလားနိကတ်စွာနိကတ်စွာမှန်ပြောရင်တရားမေ့တယ်ဆိုတာတည်မှာမေ့လို့မေ့တာတနည်းတနည်းတည်မေ့လို့စိတ်မကူးပြစ်တွေးကြံနဲ့ရောက်လာရင်တော့မှဖွားဟဲ့မတွေးကောင်းမကြံကောင်းဆိုပြီးတော့ဒီတွေးကြံကိုချက်ချင်းဖယ်ထုတ်လိုက်တေစကားပြောရင်တော့မှမပြောကောင်းမဆိုကောင်းဆိုပြီးတော့နားမထောင်ခြင်းဘူးတော့အဲ့လောက်ထိမိသားချင်းမိသားမှလားတတိယနေ့ကြောင်းရွံ့ထိတ်လန့်တိချင်းတရားကိုတတိယသွားအောင်ဘုရားရှင်ကစီခိုင်းလိုက်တဲ့သဘောပဲမြတ်စွာဘုရားခိုင်းလို့အရှင်မမောက္ခလံကပြတ်သက်ထိပ်ဖြာလှုပ်တယ်တွတ်တွတ်ခါသွားတယ်လီမုန်တိုင်းမိတဲ့လီငယ်လိုပဲအကြီးကျယ်ငလျင်လှုပ်တယ်လို့ပေါ့တဝုံးဝုံးနဲ့ဥတ္တရာမယထောက်တ္တရာမယပဝန်းကျင်တစ်ခုလုံးလှုပ်ခါပြီးတော့နေတော့ကိုအားကိုကိုတည်နေတဲ့ဒီမြေကြီးတောင်မှမငြိမ်မသက်ဖြစ်နေပြီလှုပ်ရှားနေပြီဆိုတော့မကြောက်ဘူးလားတော့ဒီပေါ်မှာထောက်တီးရအမိပြုတ်ပြီးတော့နေကြတာအမိကမငြိမ်တော့ဒီဘယ်လောက်ထိမငြိမ်မလဲပြုတ်ကျသွားမလားပျက်စီးသွားမလားပြုတ်ကွဲသွားမလားတော့ကြောက်ရွံ့ထိမ့်လန့်နေတဲ့အခါမှာတည်ခြင်းတရားကလွှမ်းမိုးတယ်တည်ခြင်းတရားလွှမ်းမိုးရင်ဘာပြောပြောအဲ့ဒီခိုက်တန့်လေးမှာတော့ကုသိုလ်လူကျင်စိတ်မပေါ်ဘူးလားတရားလူကျင်စိတ်မပေါ်ဘူးလားအဲ့ချက်ချင်းကိုပေါ်သွားတယ်တို့တာသတိထားကြည့်တည်ခြင်းကိုနှလုံးသွင်းဆင်ញင်လိုက်တာနဲ့ကုသိုလ်လူကျင်စိတ်တရားရကျင်စိတ်တွေပေါ်သွားတယ်အဲ့ဒီအချိန်ခါမှာချိန်ကိုက်ပြီးတော့ဘုရားရှင်ကဟောနေတာပြင်းထန်ကြိုးစားကြမေလျောပဇာမနေကြပါနဲ့အိမ်မနေကြနဲ့ထာကြကုန်လောထိုင်ကြကုန်လောကဲယောဂီတွေဘာလုပ်နေရအဲ့နေရာမှာလားထတော့အဲ့နေရာမှာလားထိုင်နေရထားတယ်ထိုင်နေဆိုတာတတိရှိပြီးတော့ကြည့်နေတာကိုဆိုလိုတာတော့အိမ်နေတယ်ဆိုတာကမီးလျော့ပေါ်စာနေတာကိုဆိုလိုတာကံကြီးတွေ့တာမှုကိုသင်တို့သည်လွတ်မြောက်အောင်ကြိုးစားကြင်ကြံကြကုန်တော့အခါကောင်းကိုလက်မလွတ်ကြစေနဲ့တတိပေးလိုက်တဲ့ခါကောင်းကိုလက်မလွတ်စေနဲ့အချိန်ကောင်းကိုလက်မလွတ်စေနဲ့လက်ရှိကြင့်နေတဲ့အချိန်ခါသည်ကိုယ်အတွက်ကောင်းဆုံးချိန်တော့အရင်ကလုတ်ခဲမိတာတွေမလုတ်ခဲရတာတွေဒါတွေတွေးနေရမှာမဟုတ်လက်ရှိချိန်သည်ကောင်းဆုံးချိန်လို့နှလုံးသွင်းပေါ့တော့တကြီးမှကျင့်ပြတဲ့သူတရားတို့ငငယ်ကကျင့်ခဲ့ရင်ကောင်းတာတော့အခုမှတို့ကြည့်ရတာနှမျောစရာကောင်းလိုက်တာနောက်ကျလိုက်တာဆိုပြီးတော့စိတ်သေးဖြစ်တယ်အဲ့လိုမဖြစ်နဲ့ပြီးသွားတာတွေကိုပြန်မတန်းတာနဲ့တော့လက်ရှိချိန်သည်ကောင်းဆုံးချိန်။နောင်မဆရာမကောင်းလို့ပြောချင်တာเนาะ။ပြချင်းကြည့်ရမှာ။နောင်မကြည့်မယ်ဆိုတော့မဟုတ်သေးဘူးလို့ပြောချင်တာ။ချိန်ကောင်းခါကောင်းကိုလက်မလွတ်ကြစေနဲ့။ဒီတီချိန်ဒီခါဆိုတာကြင့်ခွင့်ရတဲ့ချိန်။ကြင့်လို့အဆင်ပြေတဲ့ချိန်ပေါ့။စသရရတော့ကိုယ်အတွက်ခက်ခဲမရှိပြင်းမစရာမရှိ
ပြည့်ပြည့်စုံစုံချမ်းချမ်းသာသာနဲ့ကြင့်နိုင်တဲ့ချိန်သည်ကောင်းဆုံးချိန်တခြားဘာမှသွားပြီးတော့တွေးမနေနဲ့နောက်မှဖြစ်မယ်ဘလို့ဖြစ်မယ်သွားပြီးတော့ပူနေစရာလိုလားဘယ်ချိန်ကအကောင်းဆုံးလက်ရှိချိန်လောက်ကောင်းတာမရှိတော့ဟာနောက်တစ်ခေါက်လာရင်တော့တို့စူးစမ်းလိုက်ဦးမယ်နောက်နှစ်ခါကြာလို့ရှိရင်တော့နောက်တစ်ချိန်ကြာရင်တော့တို့တေချာကိုကျင့်တော်မယ်ဒီခုချိန်တော့တိတ်မကျင့်ဘူးဆိုတဲ့သဘောဟုတ်လားနောက်မှကျင့်ရမှာလားခုကျင့်ရမှာနောက်မှကြိုးစားတယ်ဆိုတာတေချာလားတေချာပါဘာမှမတေချာဘူးကျမ်းမာရေးရစတော့ကိုယ့်ရဲ့ခြေနေပေါင်းစုံပေါ့ဖက်ဖက်ကပြည့်စုံညီညွတ်လို့ကျင့်ဝင်ရကျင့်စရာနေရာလည်းရှိစားစရာနေစရာလည်းရှိတုံတင်ဆုံးမနီလန်းပြမဲ့သူလည်းရှိဖက်ဖက်ကလိုအပ်သမျှဖြည့်စည်းကူညီထောက်ပံ့မဲ့သူတွေလည်းရှိတယ်ဒီချက်ကောင်းတာရှိသေးလားဒီချိန်မှမှပြင်းထန်မကျင့်နောင်ကျင့်မှုဒီလောက်ချိန်နေကောင်းရဖို့ဘုန်းကြီးတို့ပြိတ္တမထင်နဲ့တော့တော့ဒီချိန်မှအိတ်မနေကြနဲ့ထာကြကုံတော်ထိုင်ကြကုံတော်သင်တို့သည်အပြင်းထန်ကြိုးစားကြင်ကြံကြကုံတော်ဘုရားလက်ထက်ကမြတ်စွာဘုရားနဲ့တကြောင်နဲ့နေတဲ့ရန်တော်တွေဆိုတော့ဒီလောက်ပြောနေရတယ်ဆိုတော့ဘုန်းကြီးတို့ယောဂီတွေကမလွန်ပါဘူးနော်လွန်လားမလွန်ဘူးမတတ်တော်ထင်ရှားမြတ်စွာဘုရားနဲ့နေတာတော့မှမိလျော့ပေါ်စအိတ်နေကြလို့လေစကားတွေပြောပြီးတော့တသောသောနဲ့နေလို့လေဘုရားရှင်တော်မှနော်ဒီလောက်ပြောရဲအခါကောင်းကိုလက်မလွတ်ကြစီနေတဲ့ခွင့်ကောင်းကိုလက်မလွတ်ကြစီနေကဲခွင့်ရေးကိုရနေတဲ့ခွင့်ရေးဘုန်းကြီးတို့ပြိဋ္ဌာန်ကြီးဘာခွင့်ရေးလဲဆိုရင်တရားကျင့်ဖို့ခွင့်ရေးဘာခွင့်ရေးခွင့်ခါကောင်းကိုလက်လွတ်ကြသူတို့သည်အဘိငရေသောကြာရောက်ကပူဆွေးသောကဖြစ်ကြရပါလိမ့်မယ်။ခါကောင်းကိုချိန်ကောင်းကိုခွင့်ရေးကိုလက်လွတ်လိုက်ရင်အဘိငရေရောက်လိမ့်မယ်တဲ့။ဘယ်ရောက်မှာ။ဘိငရေရောက်။ဒီရောက်ချင်လား။ရောက်ချင်ဘူး။ခွင့်ရေးရခိုင်မှာအဘေကလွတ်တဲ့ခွင့်ရေးအဘိဘေကကင်းဝေးစေတဲ့ခွင့်ရေးတေချာဘောက်ခွင့်ရေးကြီးဘုန်းကြီးတို့ပြိဋ္ဌာန်ကြီးမရဘူးလားကဲခုစူးစမ်းလိုက်ကျင့်လိုက်လို့ရှိရင်အဘိဘေကလွတ်သွားတယ်ဆိုအဘိလည်းကြောက်เสียမလို့ငရောကြောက်เสียလို့လားကဲကိုကတကယ်တရားရှိသွားပြီဆိုရင်တေမာရောကြောက်เสียလို့လားအဲ့တော့မှတကယ်တတ္တိရှိသွားတယ်မဟုတ်လို့ရှိရင်ကြောက်နေရအရာရာကြောက်နေရတယ်ဟိုအတရားလေနေရတကထိတ်လန့်တုန်လှုပ်ပြီးတော့မနေရဘူးလားတရားရသွားတဲ့သူကထိတ်လန့်တုန်လှုပ်เสียမရှိတော့ဘူးဆွေသောကတွေဖြစ်เสียမရှိတော့ပါဘူးတရားဓမ္မကျင့်ကြံကအသိဉာဏ်ရသူတို့သည်တဏှာလက်ကလွန်မြောက်အောင်ကျင့်နိုင်သူတို့သည်ဘူးဆွေသောကတွေกินကြပါ रे ဘာกินတော့ဘူးဆွေသောကတွေกินကြတယ်ရန်တို့တဲ့မေလျောပောစခြင်းသည်မြူမှုန်သာဖြစ်ပါ रे မေလျောပောစနေတယ်ဆိုတာဘာမှတန်ဖိုးမရှိဘူးတဲ့မေမေလျောရောပောပောဆဆနေနေတယ်ဆိုတာမြူမှုန်လိုပဲဟိုလွင့်ဒီလွင့်เนาะဟိုမျောဒီမျောနေအရာလဲမရောက်အသုံးလဲမဝင်အသုံးလဲမကျဆင်းရဲဒုက္ခတွေလည်းရှိနေကြရတယ်ပင်ပန်းခြင်းတွေလည်းရှိနေကြတယ်ပူဆွေးသောကတွေလည်းမกินနိုင်ဘူးအဲ့ဒီဘွားမျိုးကလွတ်မြောက်နိုင်တဲ့ခွင့်ရေးခုမရဘူးလားဒါဟောမဘုန်းကြီးတို့ကခွင့်ကောင်းပါဆိုပြီးတော့တရားဓမ္မလက်စုပ်လက်ကင်ပိုင်ပိုင်မိမိအရာမယူနိုင်ရင်ဘယ်သူရှုံးမှာကိုပဲရှုံးမှာ
เนาะอมันตั่วจิเตียจิเนี่ยสุดาบะตู้ตั่วจิโกตั่วจิน่ะตะเกเลาะเตียยะตวายอบะตู้อโจมะโกเว้อโจมะเนาะโกทุกข์โกล้มหยอดออจูซาเนี่ยตะเกอโกทุกข์เตียเนี่ยโกซ้วยทุบจิเนี่ยเลยสุดาละกาหมอทุกข์ละกะหล่นออยงกันติเมลกะหล่นออสุดาแท้โกทุกข์ละกะလောအောင်လို့မြင်ကြည့်လိုက်ခုကြုံနေတဲ့ဒုက္ခကိုဆင်းရဲစိတ်ဆင်းရဲကဲဒုက္ခလို့ပြောနေရတဲ့ဒုက္ခတွေလိုခြင်းလားမလိုခြင်းလုံးစီရဘာရှိတရားကျင့်ခြင်းမှတပါတခြားမရှိအဲ့တော့တရားအလုတ်ကိုမလုတ်မဲနဲ့နေခြင်းသည်မေလျော့နေခြင်းမှာတရားမကျင့်မဲနဲ့နေရင်ဘလို့နေမေးလျော့နေတယ်မေးလျော့နေတဲ့သူတွေသည်ထက်တလေးလေတေးရတယ်နော်မေးလျော့နေထက်တလေးလေအေးထက်တလေးလေတေးရတယ်မကထက်တလေးလေအိုရထက်တလေးလေနာရထက်တလေးလေဒုက္ခတွေ့ကြုံခံစားရအခုရှိနေတဲ့ဒုက္ခမျိုးမလွတ်နိုင်ပဲဖြစ်နေကြမလွတ်နိုင်အောင်ဖြစ်နေကြတယ်ဆိုတာတရားကျင့်နေလို့လားမေ့နေလို့မေ့နေလို့တရားလက်လွတ်နေတာဒီမေ့နေတာခုဒီမှာဘုရားရှင်ကအိတ်နေတာလို့တော့မိတ်တယ်အိတ်မနေကြနဲ့ထကြထိုင်ကြကျင့်ကြနော်မေ့လျော့ပေါ်စားမနေကြနဲ့ပြင်းပြင်းထန်ထန်စွဲတန်တန်နဲ့ကြင်ကြံပွားများအာထုတ်ကြကုန်တော့မမေ့မလျော့သောတတိတရားနဲ့မိမိယင်မှာစူးဝင်နေတဲ့ราကာမြားကိုနှုတ်ပြကြကုန်တော့ယင်မှာစူးနေတဲ့ဗာမြားယင်ဝတ်တဲ့စူးနေတယ်ပေါ့ယင်ဝတ်မလှန်စူးနေတယ်မြားစူးနေတယ်ဆိုရင်ဒီတိုင်းနေမလားဆွဲနှုတ်နှစ်ပြင်ကမှနှုတ်မဲတပတ်ခါမှနှုတ်မဲစဉ်းစားသေးလားလေခုခဏထားလိုက်ဦးမယ်အိတ်လိုက်ဦးမယ်မနဲ့မိုးလင်းမှနှုတ်မယ်ထားအောင်မလားနောက်နှစ်ခါမှနှုတ်မယ်လို့ကထားမလားဘာလို့ဘာလို့မထားစူးဝင်နေတဲ့ဒုက္ခကြီးသလိုတော့သီလအောင်ခံရတဲ့ဆင်းရဲခြင်းပင်ပန်းခြင်းဒီဒုက္ခတွေရှိနေတဲ့ခံစားမှုတွေကဆင်းရဲနေတဲ့ဆိုတဲ့အချိန်ခါမှာဒီမြားကိုအမြန်နှုတ်လိုက်မယ်အဲ့လိုပဲခံစားကြည့်ကိုယ်မှာစူးဝင်နေတဲ့တဏှာကမြားသည်လေနောက်မှနှုတ်ရမှာလားချက်ချင်းခဲ့ခုအေးဆေးနေနေတယ်ဆိုတာစူးစီနေစီလို့ထားတဲ့သဘောပဲတခါလေကြလို့ရှိရင်တို့ကပုံကြည့်ရတာမြားစုနေမှတော့နေသာထိုင်သာရှိလားမသိနော်မြန်လက်ဝေးနေတော့မှငါစူးပါစူးပါလို့မြန်အတင်းနော်အပြစ်ခံခြင်းလားမသိတဏှာရာဂနှုတ်ကိုကောက်ကောက်ပအောင်လိုက်နေကြတယ်ဆိုတာမစူးစူးအောင်နေတဲ့သဘောအာယုံငါဘာကာမဂုဏ်တရားတွေကစုဝင်နေတယ်တကယ်ပြောလို့ရှိရင်ဘုန်းကြီးတို့ကအာယု၅ပါးဆိုတော့မြားတစ်စင်းတည်းတော့မဟုတ်မြားဘယ်နှစင်းဘယ်ဘရတွေဝင်တော့ယူပါယုံမြားမျက်စိတည်းဝင်နေသောတာယုံမြားကနားတည်းဝင်နေခန္ဓာယုံမြားနှာခေါင်းတည်းဝင်နေရတ္တာယုံမြားရှားတည်းဝင်နေဖောတ္တပါယုံမြားကဲဘယ်နေရာလွတ်ဩယင်ဝတ်စူးနေတာမကတချောင်းတည်းတော့မဟုတ်ခန္ဓာကိုယ်အနှံ့မှာမြားစူးနေဒီလောက်မြားကြီးတစင်းတည်းတော့မှဒီလောက်ပင်ပန်းခက်ခဲနေရခက်တယ်ဆိုရင်မြားစင်းပေါင်းမြားစွာကဲမျက်လုံးတည်းတည်းကမြားတချောင်းနားပေါက်တည်းမြားတချောင်းနှာခေါင်းလည်းမြားတွေကတချောင်းစီးပဇာပေါတဲ့မှာလဲမြားစုခန္ဓာကိုယ်အနှံ့လဲ
နေရာနှံ့ပြများတွေစူးဝင်နေတယ်ဆိုလို့ရှိရင်ဒီတိုင်းနေမှလားဆွဲထုတ်နေကြပါဦးယူပါဦးဆိုပြီးတော့ချက်ချင်းကိုနော်ဆွဲထုတ်မှာအဲ့လိုမြင်ကြည့်လိုက်ခုတဏှာရာဂများသည်ကိုယ်မှာစူးဝင်နေတယ်မမေမလျောမပေါ့မစားတဲ့တတိတရားနဲ့ราคะမြားကိုနှုတ်ပြစ်လိုက်ကြပါကုန်လောราคะမြားကိုနှုတ်လိုက်ကဲမြား၅စင်နေရာ၅ဌာနဝင်နေဆိုရင်မလို့တကယ်တော့ราคะတမျိုးသေးပဲနော်တဏှာราคะမျက်စိကဝင်တဲ့ဖြစ်လာတဲ့တဏှာราคะနာကနေဖြစ်တဲ့တဏှာရာဂနှခေါင်းမှာဖြစ်တဲ့တဏှာရာဂရှားပေါ်မှာဖြစ်တဲ့တဏှာရာဂကိုယ်မှာဖြစ်တဲ့တဏှာရာဂဘာလို့ ਆ မှာဆွဲနှုတ်ပြကြကုန်လော့ယဟန်တို့သင်တို့သည်ထားကြကုန်လော့ထိုင်ကြကုန်လော့ကိလေသာငြိမ်းအေးရန်အပြင်းအထန်ကြင်ကြံကြကုန်လော့ကေဘုရားရှင်တိုက်တွန်းနေတာခွန်ပေါင်းများစွာဒီရတော်တွေကိုတခွန်းတလိနဲ့တော့မရထာကြကုန်တော့ထာကြကုန်တော့ကိလေသာကင်းရန်အပြင်းအထန်ကြင်ကြံကြကုန်တော့ဘာကင်းရန်ကြင်ကိလေသာကင်းရန်ပို့ဖို့လေးကြင်ရမှာလားအပြင်းထန်တော့လေးနဲ့မိတ်တော်မူတဲ့စကားပြင်းထန်ကိုကြင်ကြံကြကုန်တော့ကိုရော့စိတ်ရောအာတင်းမန်တင်းဝိရိယပြင်းပြင်းနဲ့ပြင်းပြင်းထန်ထန်ကိုကြင်ကြံရမယ့်တရားအဲ့လိုသဘောပေါက်လိုက်ငါတို့ကြင်ရမယ့်တရားတတ်တော့တတ်တာနဲ့အီစီစီကြင်နေရမှာမဟုတ်ပြင်းပြင်းထန်ထန်ဇွဲတန်တန်နဲ့ကိုကျင့်ရမယ်ဆိုကျင့်နိုင်ရင်အကျိုးများမှာပဲမကျင့်နိုင်ရင်ဒုက္ခရောက်မှာပဲနောင်တတဖန်ပူပန်မှုတွေမဖြစ်အောင်တဲ့အပြင်းထန်ကျင့်ကြံကြကုန်လော့ကိလေသာလက်ကလွတ်မြောက်အောင်ပြင်းထန်ကျင့်ကြံကြကုန်လော့တဏှာနှစ်ဘက်ကထွံ့မြောက်နိုင်ရန်အပြင်းထန်ကြင်ကြံကြကုန်လောအပြင်းထန်ကြင်ကြံဖို့ပြင်းပြင်းထန်ထန်ကိုဘုရားရှင်တတိပေးတတိပေးအောင်လည်းမကောက်တိုက်လဲတိုက်တော်နေနှိုးလဲနှိုးစော်တယ်တတိရသွားအောင်လည်းပဲဘုရားရှင်ကိုတော်မြတ်ကြီးကဖန်တီးတယ်မိမနေကြနဲ့ထရတာဒီရန်တွေကဒီတိုင်းတာမန်ဖျားခေါ်ရင်တော့မှစိတ်မဝင်စားမှထင်လို့မလို့ဖြစ်ပဲเนาะကြောက်ရွံ့ထိတ်လန့်သွားတဲ့အထိချင်းချောက်ရတဲ့အထိကိုဖြစ်လာတယ်ဒီပြတ်တကြီးလှုပ်ရမ်းပြီးတော့ခါရတဲ့အထိတောင်ဆိုတော့တုံတန်တော့မဟုတ်တုံတန်နဲ့မရလို့သာပြင်းပြင်းထန်ထန်ကိုတတိပေးတိုက်တွန်းနေလာတာမန်ပြုံးနေရလာတာမန်ပြုံးနေရလို့ရှိရင်ဘုရားရှင်ကအီစီစီเนาะတာမန်စကလုံးနဲ့ပဲသုံးခုဒီတုတ်တံမှာပြင်းထန်ကြင့်ကြံဖို့ကိုခွန်ပေါင်းများစွာနဲ့မြတ်စွာဘုရားတိုက်တွန်းသွားတယ်တတိလည်းပေးသွားတယ်မကြင့်ကြံရင်အပင်ငရေကြနိုင်တယ်လို့လည်းမိသွားတယ်ဒါအချင်းလေးမှန်ကိုပြောတာခြောက်နေတာမဟုတ်မကြည့်ကြရင်ဘယ်ရောက်မှာကဲအဲ့ဒီကြတော့မှနောင်တပူပန်မှုတွေမဖြစ်စေနဲ့တဲ့ပူဆွေးတော့ကတွေမဖြစ်စေနဲ့ဒုက္ခရောက်ရင်ဘုန်းကြီးတို့သူသူကိုယ်ကိုပူဆွေးတော့ကမဖြစ်ဘူးလားဒုက္ခရောက်တော့မှပူဆွေးတော့ကဖြစ်ရမှာလားခုထဲကကြင့်နောင်မနောင်တရမှာလားခုကြင့်နောင်တမရစင်နဲ့နော်နောင်ချေခါမှာငါတို့ဩခုတော့ကတို့တကယ်စူးစမ်းလိုက်ရင်က
တောင်းသာတကယ်မကြိုးစားမိတာငါတို့မှားသွားတယ်တကယ်မကြိုးစားမိလို့ငါတို့အခုဒုက္ခရောက်ရတကယ်မကြင်ကြံလို့ငါတို့မှာပင်ပန်းဆင်းရဲခြင်းတွေတွေ့ကြုံတယ်ပူဆွေးတော့ကားတွေဖြစ်ရတယ်လို့စိတ်ပူပန်ခြင်းတွေကင်းအောင်အပြင်းအထန်ကြင်ကြံကြကုန်လောဘလို့ကြင်ရတော့ဘလောက်ထိဇွေးနှပဲနဲ့ကြင်ရမှာလဲဆိုတာဘိန်းတော်ပရိသတ်ကြီးကိုကိုကိုဆုံးဖြတ်ကြည့်ခုလောက်လုံယုံနဲ့မရရင်ဒီလောက်ကြင်ုံနဲ့မရရင်လက်လျှော့မှာလားဒီထက်ကြည့်ရဒီလောက်ကြိုးစားလို့မရသေးရင်ဝိရိယအရှိန်မြင့်ပြီးတော့ကြိုးစားရအယုံငါးပါးကာမဂုဏ်တရားတွေတွေ့တန်တမဲ့နေသမျှကာလပတ်လုံးတရားနဲ့ဝေးနေလိမ့်မယ်အယုံငါးပါးကာမဂုဏ်တရားတွေတဏှာရကနဲ့တက်မဲ့နေလို့ရှိရင်တရားနဲ့တဖြည်းဖြည်းဝေးသွားတယ်အယုံငါးပါးကာမဂုဏ်တရားတွေကိုဖြတ်တောက်နိုင်လေလေတရားနဲ့ဤလေလေပုံသေးကိုမှတ်ထားကမ္မကုန်တရားတွေနောက်ငါတို့လိုက်နေနိဗ္ဗာန်ကိုကြိုးခိုင်းသွားသလိုပဲ။တော့အယုံငါးပါးကမ္မကုန်တရားတွေနောက်လိုက်ရင်နိဗ္ဗာန်နဲ့ဏီလာဝေးလဲ။ဝေးသတဲ့ဝေးသွားတယ်။ကဲသူတို့ကြိုးခိုင်းပြီးတော့အယုံငါးပါးကမ္မကုန်တရားတွေကိုစွန့်ခွာကြင့်ကြံကြိုးစားနိုင်လေလေနိဗ္ဗာန်နဲ့ဏီလေလေ။ဘာနဲ့ဏီကကျင့်လေလေနီးလေလေပေါ့မေ့လေလေဝေးလေလေပဲမလွတ်စင်နဲ့မမေ့စင်နဲ့ထာကြကုန်လော့ထိုင်ကြကုန်လော့ပြင်းထန်ကြိုးစားကြင်ကြံကြကုန်လော့တွေ့ဝင်မိန်မောပြီးတော့နေကြမယ်ဆိုရင်သေမင်းအလိုလိုက်ပါကြရမေဒီတိုင်းသာနေသေမင်းလက်ကဘတော်မှာမလွတ်နိုင်ဘူးတဲ့သူအလိုကြတာဖြစ်နေရမှာကတိမင်းအလိုကြတော့ဖြစ်မခံဘူးကိုယ်သဘောနဲ့ကိုလွတ်မြောက်အောင်ကျင့်မှုမကောင်းလားကဲသူနေတဲ့မှာကိုနေခဲ့တာဘုန်းကြီးတို့ပြိဿကြီးကြံလှတည်ခဲ့ရတဲ့ဘဝတွေပြန်တွက်ကြည့်နည်းလားကဲတည်ခဲ့တဲ့ဘဝတိုင်းဘဝတိုင်းမှာတေးမှကြောက်လန့်ပြီးတော့တည်ရတာကြီးပဲတော့မကြောက်မရွံ့နဲ့တေးရတယ်မထင်နဲ့တေးခဲ့တဲ့ဘွားတိုင်းဘွားတိုင်းမှာတေးမှာကြောက်ခဲ့ရကြောက်ရွံ့ထိတ်လန့်ခဲ့တဲ့အချိန်ပေါင်းတော့နည်းလားနည်းဘူးတော့မရှင်းနိုင်မတွက်နိုင်အောင်ကြောက်ခဲ့ပြီကြက်ခုမကြောက်မရွံ့နဲ့နေကြပြန်တယ်ဆိုတာဒီဘာလို့လဲဆိုရင်မိရော့နေကြလို့ဒုက္ခဆိုတာမကောင်းဘူးဒုက္ခဆင်းရဲဆိုတာမလို့ခြင်းဆိုမယ်လို့ဒုက္ခကိုမိမိသွားတယ်တကယ်တွက်ကြည့်လို့ရှိရင်ဘုန်းကြီးတို့မှမိလျော်ခြင်းကဘလောက်ကြီးဆိုးလဲဘလောက်ဆိုးလဲဆိုတော့ဒုက္ခကိုတော့မိဗာမိဒီဒုက္ခတွေမကြုံခဲ့ဘူးလားကြုံခဲ့ကြုံတိုင်းကြုံတိုင်းမှာဒုက္ခလက်ကလွတ်ကျင်တယ်လွတ်ကျင်တယ်ဒုက္ခဆင်းရဲလွတ်ကျင်နေဆိုပေမဲ့လို့အခုအဲ့ဒုက္ခတွေတတိယသေးလဲမရတော့ဘူးမိပလိုက်ကြုံခဲ့တဲ့ဒုက္ခတွေခံခဲ့ရတဲ့ဒုက္ခတွေပရိသန်နေရတဲ့ဒုက္ခအိုရတဲ့ဒုက္ခနာရတဲ့ဒုက္ခတွေအတရတဲ့ဒုက္ခမရောက်သေးဘူးဆိုရင်တော့မှလက်တလောကြုံခဲ့တဲ့ဒုက္ခတွေတော်တော်စုံခဲ့ပြီတော်တော်များခဲ့သတိစရာပြာတိမကြုံလားကမရဏဒီဘဝမကြုံသေးလို့တတိမရဘူးထားဒီဘဝလည်းကြုံနေတာဒီဇာတိဒုက္ခစရာဒုက္ခပြာတိဒုက္ခတခါတည်းရန်ကြုံတာလားအမြဲကြုံတာအမြဲကြုံတာတောင်မှပုထုဇဉ်ရဲ့စိတ်ကဒုက္ခကိုမေ့ထားတယ်ဒုက္ခမေ့သူသည်ဒုက္ခလွတ်မြောက်အောင်မကြိုးစားအောင်ဒုက္ခလွတ်မြောက်ခြင်းစိတ်လေမပေါ်အောင်လို့အာယုံ၅ပါးကဆွေးဆောင်တာ
တဏှာရဲ့လက်ချက်တဏှာဘလောက်ထိဘုန်းကြီးတို့ဒုက္ခပေးလဲဆိုတော့ဒီဒုက္ခတွေကိုလေဒုက္ခလုံးမမြင်ဘူးဒုက္ခတော့သွားခင်နေသေးရှိတဲ့ဒုက္ခတွေကိုလေသဘောမပေါက်ခင်တွေးဟိုဘက်အာယုံ၅ပါးနဲ့ဖြားယောင်သွေးဆောင်တဲ့အချိန်ခါမှာဒီဘက်ကအရေးကြီးတဲ့ကိစ္စတွေဘာဖြစ်သွားမိသွားတယ်ဆိုရဟန်း900ဝိသကကျောင်းပိုင်းဆောက်လုပ်တဲ့ပုဗ္ဗယံကျောင်းဘုရားရှင်ရဲ့သရဉ်သုံးအနေကင်းတော့ကဘာတွေစားခဲ့တယ်ဘယ်တွေသွားခဲ့တယ်ဘာလုပ်ခဲ့တယ်ဒါတွေပြောဆိုပြီးတော့ချိန်ကုန်နေကြတယ်เนาะမနောရည်ရချက်တွေဘာဖြစ်နေလဲဆိုပျောက်နေကြတယ်ရည်ရချက်ကတန်တရာကိုဆင်းရဲကလွတ်မြောက်အောင်အားထုတ်မယ်ဆိုပြီးတော့အားမထုတ်ဖြစ်အယုံငါးပါးကာမဂုဏ်တရားတွေနဲ့မိနေကြတယ်ကျအဲ့လိုမဖြစ်အောင်လို့ဘုန်းကြီးနဲ့တော့တတိပေးတာယောဂီတွေကိုယ်ရည်ရွယ်ချက်မပြောက်အောင်ပေါ့ကိုယ်ရည်ရွယ်ချက်ကတန်ត្រာကိုဆင်းရဲကထွန်းမြောက်တရားအတိညာဏ်တွေပေါက်ရောက်အောင်ကျင့်မယ်လို့ရည်ရွယ်ဘူးလားအဲ့ဒါမမေ့စေနဲ့မမေ့စေနဲ့အိတ်မနေနဲ့တဲ့ထာကြထိုင်ကြကြင်ကြံကြမမေးမလျော့တဲ့သတိတရားနဲ့တဏှာရာကမြားကိုနှုတ်ပြစ်ကြကုန်လောတဏှာရာကမြားနှုတ်လိုက်တယ်ဆိုရင်တဏှာကိုပယ်လိုက်တယ်ဆိုရင်ဒုက္ခငြိမ်းသွားတယ်တစ်ချက်ပဲဘုန်းကြီးတို့ကရှင်းစရာဒီတဏှာဆိုတာတစ်ချက်လေးပယ်လိုက်တာနဲ့ဘာတွေငြိမ်းသွားဒုက္ခမှန်သမျှအကုန်လုံးငြိမ်းသွားတယ်။အခုကဒုက္ခငြိမ်းအောင်ဆိုပြီးတော့ဒုက္ခတစ်ခုချင်းစီတစ်ခုချင်းစီကိုလိုက်ပယ်နေ။သူ့အရင်းမူလတကယ်အရင်းမြစ်ဒုက္ခရဲ့လက်သေးဒုက္ခရဲ့မူလစင်မြစ်ကဘယ်ရလာ။တဏှာလာတာ။ဒီတဏှာကိုသာပယ်နိုင်လို့ရှိရင်ဒုက္ခတစ်ခုစီပယ်စရာမလိုဒုက္ခအလုံးမကင်းဘူးလား။တဏှာရာဂများကိုနှုတ်ပယ်ကြကုန်လော့အပြင်းအထန်ကြင်ကြံကြိုးစားကြကုန်လော့မြတ်စွာဘုရားသတိပေးလိုက်တော့အဲ့ဒီရဟန်းတော်900သတိတရားနဲ့နှလုံးသွင်းကြိုးစားတာမကြဘူးတဲ့အလုံးရဟန္တာဖြစ်သွားကြဘာဖြစ်သွားကမေ့လို့ဖြစ်တာလားကြင့်လို့ဖြစ်တာမေ့နေတဲ့တုန်းကတရားရပါမမေ့အောင်ဖះရှင်ကတတိပေးတိုက်တွန်းနေနှိုးစော်တယ်တတိတရားနဲ့ကြိုးစားပြီးတော့ကြင်ညာကိုရရချက်တိုင်းကိုရမှန်းချက်တိုင်းပေါင်းမြောက်အောင်အောင်မြင်အောင်ကြင်ကြံကြတော့တရားရသွားတယ်တဲ့ပြောချင်တာဘိန္ဒပရိသတ်လက်ဒီရန်တွေကိုတန်ဝေကယူပေါ့တို့လေအဲ့လိုနေလို့တော့မသိ။အဲ့ဒီရန်တော်တွေတတိတံဝေကရကျင့်ကြံတယ်လို့တို့လေကျင့်ရမယ်။တာမန်ကျင့်ရမှာလားပြင်းထန်။ကျင့်ရမယ်။အိတ်နေရမှာလားကျင့်နေရ။ကျင့်ရမယ်။တော့노자စွာနဲ့ကျင့်ကြံကြိုးစားအထုတ်ဖို့ဘုရားရှင်တိုက်တွန်းနှိုးစော်ဟောကြားတဲ့ဥဌာဏသုတ်တံ။ဘိနောပရိသတ်တိကြိုးစားကျင်စိတ်ပေါ်အောင်ကျင့်ကျင်စိတ်ပေါ်အောင်တိုက်တွန်းပြီးတော့ဟောကြားပေးပါလေရန်တော်များဤသူကြိုးစားကျင့်ကြံပွားများအထုတ်နိုင်ကြသဖြင့်ဒုက္ခခတ်သိမ်းငြိမ်းရနိဗ္ဗာန်ကိုလျှင်မြန်ထုတ်ချောက်ရောက်နိုင်ကြပါစေကုန်သတည်း